ကျွန်တော် Casio CT X 3000မှာ effect 8ခုမှတ်လို့ရတယ်အဲ့မှာ transport တွေ button တွေကျွန်တော်တို့မပြောင်းအောင်လို့ setting ထဲမှာကျွန်တော်တို့ပြန်စစ်လို့ရပါတယ်ပြောင်းတာပြုတာရှိလာခဲ့ function ထဲကိုဝင်မယ်ပြီးသွားရင်ကျွန်တော်တို့1ကိုနှိပ်မယ်အဲ့ဒီမှာ registry memory အဲ့ဒီကောင်တွေ့ရင်ကျွန်တော်နံပါတ်6 enter ကိုနှိပ်လိုက်ပါဒါဆိုဒီကောင်တွေ့မယ်ဒီကောင်တွေ့ရင်တစ်ခါ enter ထပ်နှိပ်ပါနံပါတ်6 enter ထပ်နှိပ်ဒီမှာ rattan on ထားရမယ် off ထားလို့ရှိရင် freeze ကအလုံးမလုံးဘူး tempo လည်း on ထားရမယ်တုံးကတော့ off ထားရမယ် split point တွေကျန်တဲ့ဟာတွေမလို့ transport ကို on ထားရမယ်ဒီကလို transport တို့ tempo တို့ rattan တို့ကို off လုပ်ထားလို့ရှိရင် freeze ကမထိန်းထားပြတဲ့အတွက်effect chain တဲ့အချိန်မှာဒီ effect 8ခုကို chain တဲ့အချိန်မှာ timing chain သွားတာတွေ beat chain သွားတာတွေ transport chain သွားတာတွေဖြစ်ပါမယ်အဲ့ဒါမဖြစ်ဖို့အတွက် on ပေးရပါမယ်